အားလုံးမင်္ဂလာပါ UK မှာရှိရဲ့ Facebook နဲ့ YouTube channel ကနေကြိုဆိုပါရစေ Champion ပြည်သားတွေအားလုံးမင်္ဂလာပါဒါကျွန်တော်တို့အခုလက်ရှိမှာ Chelsea အသင်းရဲ့ဒါနီးပြအပြောင်းလဲနဲ့ပတ်သက်လို့သတင်းတွေတောက်လျှောက်တက်နေတာဗောလေ Chelsea က Mauricio Pochettino နဲ့နွေရာသီမှာလမ်းခွဲသွားနိုင်တယ်တချို့ကစားသမားတွေက Pochettino နေရာအပြောင်းလဲလုပ်တင်နေ Pochettino နေရာမှာပိုင်ရှင်နေနေလဲတင်နေတယ်ဆိုတဲ့သတင်းတွေတောက်လျှောက်ကြားနေတဲ့အချိန်မှာ Chelsea အသင်းကဒါအခုလောလောဆယ်မှာသူတို့ကလည်းသူတို့ပြဿနာနဲ့သူတို့နွေရာသီမှာကစားသမားတွေရောင်းချဖို့ကိစ္စနောက်ဒီ FFP ကိစ္စနောက်ပိုင်ရှင်ဟောင်းလက်ထက်ကကိစ္စနဲ့ဒါတွေတော်တော်များများသူတို့ခေါင်းရှုံနေတယ်ဒီကြားထဲမှာမှထော့ပိုလီကို2027အပြီးမှာဒါဥက္ကရာယာတို့ကဖယ်ပြီးတဲ့အချိန်မှာတခြားတစ်ယောက်ပြောင်းမယ်ဘာညာပေါ့လေသူတို့မှရှုပ်ချက်ခတ်နေတဲ့အချိန်မှာနောက်အခု Chelsea ကသူတို့ရဲ့နီးပြယာတို့အနေနဲ့အပြောင်းလဲလုပ်ခဲ့ရင်သူတို့ပြန်ပြီးတော့ဒါမခေါ်ဖို့ဆုံးဖြတ်ထားတဲ့သူတွေရှိတယ်တော့ Chelsea ပြည်သက်တော်တော်များများကတော့ Chelsea အသင်းအတွက်နီးပြအသစ်ကိုအပြောင်းလဲလုပ်စီခြင်းတဲ့အချိန်မှာအခု Chelsea အသင်းကသူတို့ရဲ့နီးပြအသစ်ဖြစ်ဒါပြန်လဲခန့်ဖို့ကြိုးစားတဲ့အခါမှာဒါအခုလက်ရှိမှာနီးပြလက်မှတ်ဖြစ်နေတဲ့ Jose Mourinho ရာသီကုန်မှာနီးပြအပြောင်းလဲဖြစ်သွားနိုင်ပြီးတော့ Bayern ကထွက်တော့မယ်ဒါ Thomas Tuchel နဲ့လက်ရှိနီးပြလက်မှတ်ဖြစ်နေတဲ့ပြီးတော့ Antonio Conte ပေါ့လေဒီ၃ယောက်ကအမှန်တမ်းပြောရင် Chelsea ရဲ့ဈေးကွက်ထဲမှာနီးပြအလွတ်တွေအများကြီးရှိတယ်စင်ဒီစီတန်းလည်းရှိတယ်နာဂတ်စမန်လည်းလေဝေးစင်အသင်းကပြီးနောက်တစ်ဖက်ကဒီဟန်စီဖလစ်လည်းရှိတယ်ဒါပေမဲ့ Chelsea အသင်းဘက်ကအခုလောလောဆယ်ပေါ်ပြချက်ရာဂျူလီယန်နာဂတ်ဒီနာဂတ်စမန်တို့ဟန်စီဖလစ်တို့ထပ်ဆာရင်သူတို့ရဲ့နီးပြဟောင်းတွေကိုမစင်စားဘူးလို့သူတို့ဆိုလိုက်တယ် Chelsea အသင်းကဒါဒီဂျာနယ်လစ်တယောက်ဖြစ်တဲ့ဘန်ချက်ခေါ်မှာပေါ်ပြချက်ရာရော Telegraph ကပေါ်ပြချက်ရာ Chelsea အသင်းကဒါအသေးလက်မှတ်ဖြစ်နေတဲ့ဂျိုဆေမော်ရီညိုကိုလည်းခတ်မှာမဟုတ်ဘူးမော်ရီညိုကချက်စီကိုနှစ်ကြိမ်ခိုင်းတယ်အမပေးချန်ပီယံ3ကြိမ်ရဘူးတယ်ဒါပေမဲ့ချက်စီကသူတို့ရဲ့ပိုချီတီနိုနေရာမှာအစားထိုးမဲ့သူကမော်ရီညိုကိုစဉ်းစားသွားမှာမဟုတ်ဘူးလို့ဆိုတယ်တခါအန်တိုနီယိုကွန်တေချက်စီနဲ့အမပေးချန်ပီယံရတယ်ဒဘယ်ရခဲ့တယ်ဒီဒဘယ်တော့မဟုတ်ဒုတိယရာသီမှာ FA ကရတယ်အန်တိုနီယိုကွန်တေကထော့တန်ကိုခိုင်းတယ်ထော့တန်ဟော့စ်ပါကိုလည်းသူ့ဘက်ကစိတ်ဝင်စားမှုမရှိဘဲနဲ့ဒါချက်စီတင်ကအန်တိုနီယိုကွန်တေကိုလည်းပြန်ခတ်မှာမဟုတ်ဘူးဆိုတော့မော်ရီညိုကိုလည်းပြန်မခံဘူးအန်တိုနီယိုကွန်တေကိုလည်းပြန်မခံဘူးဒါလက်ရှိမှာပြီးတော့မှနောက်ဆုံးတစ်ယောက်ကသောမတ်စ်ထူခဲရာသီကုန်မှာဘိုင်းမြူနစ်နဲ့လမ်းခွဲမှာဖြစ်တဲ့ထူခဲကထော့ပိုလီတို့ကိုယ်တိုင်ကထုတ်ထားတဲ့သူဖြစ်တယ်အရင်နီးပြနှစ်ယောက်ကအရင်ပိုင်ရှင်ဟောင်းရိုမန်လက်ထက်မှာထုတ်ခံထားဖြစ်ပေမဲ့ထော့ပိုလီနဲ့အက်ဘာလီတို့ထုတ်ထားတဲ့ဒီနာဂတ်စမန်ဒီသောမတ်စ်ထူခဲကိုလည်းချက်စီကပြန်မခံဘူးဆိုတော့ဂျိုဆေမော်ရီညိုကချက်စီတို့အမပေးချန်ပီယံ3ကြိမ်နဲ့အကောင်းဆုံးအသင်းတစ်သင်းကိုတည်ဆောက်ပေးတယ်။အန်တိုနီယိုကွန်တေက3ဘတ်စစ်တမ်ကိုအကောင်းဆုံးဆွမ်းဆောင်ပြီးတော့ဒါချက်စီကိုအမပေးချန်ပီယံရအောင်လုပ်တယ်။တစ်ဖက်မှာတော့ဒါသောမတ်စ်ထူခဲကချက်စီကိုကမ္ဘာချန်ပီယံချန်ပီယံလိချန်ပီယံဥရောပချန်ပီယံတွေဖြစ်အောင်ဆွမ်းဆောင်ပေးတယ်။ဒါပေမဲ့ချက်စီကပူချီတီနိုနေရာမှာအဲ့ဒီနီးပြ3ယောက်ကိုပြန်ခေါ်ဖို့အစီအစဉ်မရှိဘူးလို့ဆိုလိုက်တယ်။ဒါပေမဲ့သူတို့စဉ်းစားနေပြီးစိတ်ဝင်စားတဲ့သူတွေမှာRuben Amorim ပါတယ် Roberto De Zerbi ပါတယ် Hansi Flick ပါတယ်အဲ့၃ယောက်က Chelsea စဉ်းစားထားတဲ့သူတွေဖြစ်ပြီးတော့ Mourinho Thomas Tuchel နဲ့ Antonio Conte တို့ခတ်မှာမဟုတ်ဘူးဆိုတော့ Ruben Amorim ကို Barcelona လိုက်နေတယ် Liverpool အသေးစားလိုက်တယ် Hansi Flick ကတော့ Barcelona နဲ့တောင်းလျှောက်တဲ့ထွက်ပေမဲ့ Chelsea ပွဲတွေကိုမကြာခဏလာလာကြည့်နေတာကိုတွေ့ခြင်းအပြင်Hansi Flick က Chelsea နဲ့ဖြစ်နိုင်ခြေရှိလို့နောက်တစ်ယောက်ကတော့ဒါအခုလက်ရှိမှာ Roberto De Zerbi De Zerbi ကတော့သူလက်ရှိ Brighton ရဲ့အသင်းရဲ့ဥက္ကဋ္ဌဖြစ်တဲ့ Tony Brown နဲ့စကားပြောဖို့ရှိတယ် De Zerbi က Chelsea နဲ့ဆက်ဆံရေးကောင်းတယ်ဘာလို့ဆိုတော့ Brighton နဲ့ Chelsea က Graham Potter ကိုလည်းခေါ်တယ် Brighton ရဲ့ဒီ scouting တယောက်ကိုလည်း Chelsea ကခေါ်ထားတယ်မကူခရဲလာကိုလည်းခေါ်ထားတယ်ခိုက်စီတို့လည်းခေါ်ထားတော့ Brighton နဲ့ Chelsea ကဆက်ဆံရေးကောင်းတယ်ဒါပေမဲ့အခုလောလောဆယ်မှာ Chelsea က Mourinho ရဲ့ Conte ရဲ့ Jose Mourinho ရဲ့ Conte ရဲ့ Tuchel တို့ကိုလုံးဝစိတ်ဝင်စားခြင်းမရှိဘဲနဲ့အခုလက်ရှိမှာ Hansi Flick ဒါ Roommate Emerson နဲ့ De Zerbi တို့ဘက်ကိုသူတို့ဘက်က target ထားတယ်လို့ဖော်ပြထားတယ် Chelsea ပြည်သက်တွေဘယ်လိုမြင်ကြလဲကျွန်တော်ဆိုရင်ဗျာအသင်းလက်မှတ်လည်းဖြစ်တယ်ရောချင်းဝင်ပေးလို့မရတဲ့ Chelsea ကစားသမားတွေက discipline လိုနေတာAntonio Conte နဲ့ပို့လိုက် maybe Thomas Tuchel ကတော့ဒါဒီပိုင်ရှင်ထုတ်ထားတော့ထား Mourinho ကလည်းနည်းနည်းလေးတော့တက်ကြီးလာတဲ့အတွက်ကြောင့်မို့လေကျွန်တော်ဒါဆိုရင် Antonio Conte ပို့သဘောကျတယ်ဒါကျွန်တော်အမြင်ပေါ့လေ Hansi Flick ကတော့ maybe ကောင်းလဲကောင်းနိုင်တယ်ပေါ့လေတစားပြီးတော့မသိဘူး Emerson တော့ကျွန်တော်လည်းသိမသိဘူးဒါကတော့ကျွန်တော်အမြင်ပေါ့လေ Chelsea ပြည်သက်တွေဘယ်လိုမြင်ကြလဲ Chelsea နီးပြဟောင်း၃ယောက်ထဲမှာဆိုဘသူ့ကိုလိုချင်လဲတကယ်လို့အခုအဲ့နီးပြဟောင်းတွေမခန့်လို့နီးပြအစ်အခုယာထားတဲ့၃ယောက်ထဲမှာရောဘသူလိုချင်လဲကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါဒါအခုလောလောဆယ်ကျွန်တော်သိထားတဲ့သတင်းတွေရတော့
ဒီပိုင်ရှင်တွေကတော့ဒီပိုချက်တီနိုကိုယုံကြည်မှုအပြည့်အဝပေးထားစေဖြစ်တယ်။လူရသည်မှပဲစဉ်းစားသွားမယ်လို့ဖော်ပြထားပါတယ်။ဒါကတော့ချက်စီပေါ့လေ။အားလုံးကျေးဇူးတင်ပါတယ်။